ကဲကြီးမားတဲ့အတွေးကောအခုကိုယဉ်ကျေးမှုလုံးဝမတူတဲ့လူတွေစီဘယ်လိုများရှင်းပြကြမလဲစဉ်းစားကြည့်လေတော်တော်ခက်တဲ့ကိစ္စနော်ဒီနေ့မှာတော့ Paul G. Hebers ရဲ့လေ့လာမှုတွေကိုအခြေခံပြီးတော့ပေါ့နော်ဒီလိုယဉ်ကျေးမှုကွာချက်ကြီးတွေကိုဘယ်လိုကြော်ဖြတ်ပြီးဆက်သွယ်နိုင်မလဲဆိုတဲ့အဓိကအချက်တွေကိုအတူတူလေ့လာကြည့်ကြရအောင်အဲ့ဒီတော့ဒီမဲခွန်းလေးကိုတစ်ချက်ကြည့်အောင်တောင်အိန္ဒိယကခရစ်ယာန်သာသနာပြုတွေနဲ့ Santa Claus ကဘာဆိုင်လို့လဲဟုတ်တယ်မလားကြားလိုက်တာနဲ့နည်းနည်းတော့ထူးဆန်းနေတယ်ဘယ်လိုမှဆက်ဆက်လို့မရဘူးလို့ထင်ရတယ်ဒါပေမဲ့အောင်ဆရာကောင်းတာကဒီမဲခွန်းလေးကပဲကျွန်တော်တို့ဒီနေ့ပြောမယ့်အဓိကပြဿနာရဲ့တကားကိုဖွင့်ပေးမှာပါကဲပထမဆုံးပိုင်းအနေနဲ့ပေါ့အစားကမေကွန်းရတဲ့ဖြည့်အိုရှာဖို့အလွန်ရှုပ်သေးစေတော့ခရစ်မတ်ပွဲတော်ဆိုတဲ့ဇလန်လေးတွေကိုဝင်ကြည့်လိုက်ကြဒီဇလန်ကစာရေးသူကိုယ်တိုင်ကြုံခဲ့ရတာပါစဉ်းစားကြည့်တောင်အိန္ဒိယမှာခရစ်မတ်ပွဲတော်တစ်ခုလုပ်နေတယ်ယေရှုမွေဖွားတဲ့ဇလန်ကိုပြဿကနေကြတာအားလုံးအာယုံစိတ်နေတော့မှပဲရုတ်တရက်ကြီး Santa Claus ကဘွားခနဲ့ပေါ်လာရောဒေသခံတွေတော့ဒါဟာဘာမှမထူဆန်းဘူးပုံမှန်ပဲဒါပေမဲ့အနောက်တိုင်းကလာတဲ့သာသနာပြုတွေအတွက်တော့ဒါဟာတကယ့်ကိုယဉ်ကျေးမှုရနားလည်မှုလွဲနေပြီဆိုတဲ့ပြဿနာကြီးကိုမြတ်ဝါထင်ထင်မင်းလိုက်ရတာပါဒီလိုဖျက်မျိုးကိုခေါ်တဲ့ထိတဲ့ဝါရတစ်ခုရှိပါတယ် syncretism တဲ့သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့မတူညီတဲ့ယဉ်ကျေးမှုတွေဘာသာရေးယဉ်ကျေးမှုတွေကိုယူပြီးတော့ရောဆက်လိုက်တာပြီးတော့အတစ်တစ်ခုဖြစ်သွားတာမျိုးပေါ့အခုနကခရစ်စမတ်ပွဲတော်မှာ Santa Claus ပေါ်လာတာကဒီ syncretism ရဲ့လက်တွေ့ဥပမာကောင်းတစ်ခုပါပဲဆိုတော့ Santa Claus ဇလန်ကနေတဆင့်ကျွန်တော်တို့မြင်လာရတဲ့ပိုကြီးတဲ့ပြဿနာတစ်ခုကိုဆက်ပြီးကြည့်ကြရအောင်အဲ့ဒါကတော့ဖြစ်ကြော်ရမယ့်ယဉ်ကျေးမှုကွာဟာချက်ဆိုတာပါပဲဒီနေရာမှာအဓိကစိန်ခေါ်မှုကဘာလဲဆိုတော့လေကို့မှာတမချန်းစာနဲ့ပတ်သက်ပြီးဘလောက်ပဲအသိပညာတွေနည်းနည်းရှိနေပါစေယဉ်ကျေးမှုနောက်ခံကိုနားမလဲရင်ကိုပေးခြင်းတဲ့သတင်းစကားကလုံးဝအရာမထင်တော့တာမျိုးဒါမှမဟုတ်လုံးဝအတိပဲလွဲသွားတာမျိုးဖြစ်တတ်ပါတယ်ရှင်းရှင်းလင်းလင်းမိသည့်တစ်လုံးလိုအတွေ့အခေါ်ကယဉ်ကျေးမှုဆိုတဲ့အရှုပ်ထွေးကိုဖျက်သွားတဲ့အခါဟိုဘက်ရောက်တော့ကွဲကြေသွားတဲ့မိသည့်တစ်လုံးလိုဖြစ်သွားနိုင်တယ်ပေါ့ဒီကွာအချက်ကိုပိုးပြီးမြင်တာအောင်ပြောရရင်တစ်ဖက်မှာသတင်းစကားရဲ့မူရင်းတမိုင်းကြောင့်မူရင်းဘာသာစကားနဲ့အတိတ်ပဲဘာသာရေးဆိုင်ရာအချက်လက်တွေရှိတယ်နောက်တစ်ဖက်မှာကျတော့အဲ့ဒီသတင်းစကားကိုလက်ခံမဲ့လူတွေရဲ့ဒေတာခံအမြင်သူတို့ရဲ့ကိုယ်ပိုင်ယုံကြည်မှုစနစ်တွေလူမှုဖွဲ့စည်းပုံတွေရှိနေတယ်အဲ့ဒီတော့ဒီနှစ်ခုကြားမှာတရားမထိုးနိုင်မှုဆိုရင်တော့နားလည်မှုလွယ်တာတွေကဖြစ်လာမှာတေချာတဲ့လောက်ပါပဲကဲဒီပြဿနာအတွက်အဖြေကတော့ဘာဖြစ်မလဲအဲ့ဒီအဖြေကတော့တင်တာတဆင့်လို့အသုံးဝင်လာတဲ့လူမှုမနုဿပေဒပညာရပ်ပါပဲဒီတင်ဆက်မှုရဲ့အဓိကတင်စားချက်ကယဉ်ကျေးမှုတစ်ခုကြားကတရားပါပဲလူမှုမနုဿပေဒကအဲ့ဒီတရားကိုဘယ်လိုစောက်ရမလဲဆိုတဲ့ tool တွေအသိပညာတွေကိုပေးတယ်အဲ့ဒီတရားရှိမှဆိုရင်တစ်ဖက်နဲ့တစ်ဖက်လေးစားမှုရှိနဲ့အတိတ်တွေပြေဝတဲ့စက်တွေရေးကိုတီးဆောက်နိုင်မှာပေါ့ဒါဆိုလူမှုမနုဿပေဒကဘလို့တီကြကြကူညီပေးနိုင်တယ်လဲကြည့်ရအောင်ပထမဆုံးသူကယဉ်ကျေးမှုနောက်ကနေနဲ့ယုံကြည်မှုတွေကိုနားလည်အောင်ကူညီပေးတယ်ဒုတိယဘာသာစကားအသစ်တင်ပို့လိုတဲ့နည်းလမ်းတွေပေးတယ်တတိယအနေနဲ့ဘာသာကူးပြောင်းတာလိုမျိုးလူမှုရဲ့အပြောင်းလဲတွေကိုဆန်းစစ်ပေးနိုင်တယ်အရေးကြီးဆုံးကတော့ကိုပေးချင်တဲ့သတင်းစကားကိုအဲ့ဒီ data နဲ့စီလျော်အောင်လုပ်ပေးပြီးကွာချက်တွေကြားမှာစက်သွယ်မှုကျနားတွေတိစောက်ပေးတာပါပဲဒါပေမဲ့ဒီလိုယဉ်ကျေးမှုတဏ္ဍာကိုဖျက်ကူတယ်ဆိုတာက theory တက်တော့မဟုတ်ဘူးပေါ့လက်တွေ့မှာကြုံရတတ်တဲ့စိတ်ပိုင်းဆိုင်ရာအခက်အခဲကြီးတစ်ခုရှိပါပဲအားလုံးလည်းကြားဘူးကြမှာပါ culture shocks ပါပဲ culture shock ဆိုတာကဘာလဲဆိုတော့ယဉ်ကျေးမှုအသက်တစ်ခုထဲကိုရောက်သွားတဲ့အခါခံစားရတဲ့စိတ် disorientation ဖြစ်တာလမ်းပြောက်သလိုခံစားရတာမျိုးပေါ့ကိုယ်နဲ့လုံးဝမရင်းနေတဲ့ delay တွေကြားတဲ့ရောက်သွားတဲ့အခါစိုးရင်လာတဲ့စိတ်ရှုပ်လာတဲ့တခါလဲမကျေနပ်မှုတွေပါဖြစ်လာတတ်တယ်ဒါကတကယ်တော့အပြင်လူတယောက်လိုခံစားဖို့တဲ့သူတိုင်းကြုံဖူးကြမဲ့ခံစားချက်မျိုးပါဒီ culture shock မှာဒီကအဖြစ်အဆက်3ဆင့်ရှိလို့ဆိုပါတယ်ပထမအဆင့်က tourist stage ပါရအောင်ကအသက်ဆန်းပြီးစိတ်လှုပ်ရှားစရာကောင်းနေတဲ့အချိန်ပေါ့ဒုတိယဆင့်ကတော့ disenchantment ဆိုလိုတာကစိတ်ပြက်လာတဲ့ဆင့်ကွာခြားချက်တွေကစင်ခေါ်မှုတွေဖြစ်လာပြီးဆိုရင်စိတ်တွေမကျေနပ်မှုတွေဝင်လာတာမျိုးပေါ့နောက်ဆုံးဆင့်ကတော့ resolution ပေါ့ဒီအချိန်မှာတော့ယဉ်ကျေးမှုအသက်ရဲ့ delay တွေကိုဟာဆန်ညာနဲ့လက်ခံနိုင်လာပြီးအသားကျသွားတဲ့အခြေအနေမျိုးကိုရောက်သွားတာပေါ့ကဲအခုကျွန်တော်တို့ဆွေးနွေးခဲ့တာတွေအားလုံးကိုစူးစီးပေးမယ်အရေးကြီးဆုံးအချက်တစ်ချက်ကိုရောက်လာပါပြီအဲ့ဒါကတော့ဘယ်ဆုံးချင်းကမှုဒါမှမဟုတ် holistic approach ပဲဖြစ်ပါတယ်ဒီမှာ high back ကအရေကဘာကိုပြောချင်တာလဲဆိုတော့ယဉ်ကျေးမှုတွေကြားမှာထိရောက်ရောက်ဆက်ဆံခြင်းနဲ့ဆိုရင်ဘာသာရေးအမြင်တစ်ခုတည်းနဲ့ကြည့်လို့မရဘူးတဲ့လူမှုတိပြင်ပညာရက်တွေကနေရတဲ့ထိုးထွင်းအမြင်တွေကိုပါပေါင်းဆက်ပြီးဗတ်စုံခြုံငုံတဲ့အမြင်နဲ့ချင်းကပ်ဖို့လိုအပ်တယ်လို့ဆိုလိုတာပါဒီတော့ဗတ်စုံဆိုတဲ့ဒီပြက်ကပါလေ
လူတွေကိုသူတို့ရဲ့ဝิญဉ်ရဘက်ကနေပဲကြည်ရမျိုးမဟုတ်ပဲသူတို့ရဲ့လူမှုရေးစိတ်ပိုင်းဆိုင်ရာနောက်ပြီးရုပ်ပိုင်းဆိုင်ရာခြေအနေတွေအားလုံးကနေနားလည်ဖို့ကြိုးစားတာကိုဆိုလိုတာပါဥပမာအိန္ဒိယကလူတွေ Santa Claus ကို Christmas ပွဲတဲ့ဘာလို့ထဲလဲဆိုနားလဲချင်းရင်သူတို့ရဲ့ဘာသာရေးအမြင်တစ်ခုတည်းကိုကြည်လို့မရတော့ဘူးသူတို့ရဲ့လူမှုဘဝစိတ်နေစိတ်ထားယဉ်ကျေးမှုနောက်ခံအားလုံးကိုထိတ်စဉ်းစားမှပဲအဖြစ်မှန်ကိုရနိုင်မှာပါ ကဲနောက်ဆုံးအနေနဲ့စဉ်းစားစရာမေးခွန်းလေးတစ်ခုနဲ့အဆုံးသတ်ခြင်းပါတယ်ဒီနေ့လိုတစ်ကမ္ဘာလုံးကရွာလိုချိတ်ဆက်နေတဲ့ခေတ်ကြီးမှာကျွန်တော်တို့အတူတူလေးလာခဲ့တဲ့ယဉ်ကျေးမှုနှစ်ခုကြားကတရားမျိုးဟာဘယ်နေရာဒီမှာအလိုအဆုံးဖြစ်နေတယ်လို့ထင်ပါလဲဒီမေးခွန်းလေးကိုကိုယ့်ပတ်ဝန်းကျင်နဲ့ချိတ်ဆက်ပြီးဆက်ပြီးစဉ်းစားကြည့်ဖို့အကြံပေးရင်းနဲ့ပဲဒီဇက်မှုကိုဒီမှာပဲဆုံးသက်လိုက်ပါစေ